လူမဲမျိုးသားဂျော့ဖ်လိုက်တေဆုံးမှုအတွက်အမေရိကန်သမ္မတအိမ်ဖြူတော်နီဆန္ဒပြဝရရာဂျွန်လ9ရက်နေ့မှာတော့အောင်ပွဲခံတဲ့ပုံစံပြောင်းလဲသွားခဲ့ပါတယ်ဆန္ဒပြသူတွေဟာအမေရိကန်မျိုးတော်ဝါရှင်တန်ဒီစီမှာတချင်းဆိုကာခုံကြတဲ့အပြင်ကွယ်လွန်သူလူမဲကောင်းဆောင်မာတင်လူသာကင်းဂျူနီယာရဲ့မိခွန်းတွေကိုစူးစီးနားထောင်ခဲ့ကြပါတယ်ဆန္ဒပြသူတွေရဲ့ဂျာမန်ဒီလိုခံစားချက်ပြောင်းလ
င်ပြောင်းလဲဖို့စိတ်ပိုင်းဖြတ်ထားတာကြောင့်လည်းပါပါတယ်ဝါရှင်တန်မှာဆန္ဒပြပွဲတွေကိုစနေနေ့ဇွန်လ6ရက်နေ့မှာလဲဆက်လုပ်မှာဖြစ်ပြီးတော့ဂျော့ဖလိုက်အတွက်အောင်းပွေပွဲအခမ်းအနားတွေကိုလည်းရက်ပေါင်းများစွာဆက်လုပ်ဖို့ရှိနေပါတယ်ဖလိုက်ရဲ့အာတုဘအခမ်းအနားကိုတော့လာမယ့်ဇွန်လ9ရက်နေ့မှာလုပ်ဖို့ရှိတယ်လို့ရိုက်တာသတင်းကရေးသားထားပါတယ်ခင်ဗျာ